Shun's lunchbox. လူကအသက်ကြီးလာညရလေအိမ်မပျော်တော့ဘောနော်မနက်စောကြီးနိုးနေရနဲ့အလုတ်ခန်းလေးကိုသွားလိုက်တယ်ဒါတော့ကျမရဲ့အလုတ်ခန်းလေးပါမိဖို့ကြောင်လေးပေါ့နော်သမီးကိုစေးပြီးတော့သမီးကိုစတည်ထားလိုက်တယ်ညတော့မစေးရသေးရဲ့ပကန်းလေးကိုအိုးတွေကိုစေးမှဖြစ်ပါရဲ့ပေါ့နော်ညတော့အနှစ်တကြံသေးရဲ့ဆိုပြီးတော့တိုင်းတာနေ့ရောက်တော့အကုန်လုံးတိုးနေရဖြစ်တဲ့တကြောင်မို့စေးလိုက်တယ်ပေါ့နော်အငြင်းတဲ့တော့ရိုက်မပြဖြစ်ဘူးအခုကတော့ရိုက်ချင်လို့ရိုက်ပြလိုက်တယ်အခုကဝတ်တလုံးနဲ့မနေ့ကကြက်နဲ့ချက်ပေါင်းနဲ့ဟင်းရချက်မှာပေါ့နော်အသီးရွက်တွေကတော့ဒါရောမဲ့အသီးရွက်တွေကိုရေခဏစိမ်ထားမယ်ပေါ့နော်မုံညင်းရွက်တွေဖြစ်ပါတယ်ပေါ့နော်မုံညင်း2မျိုးပေါ့နော်ဒါကတော့ frozen တွေပါသမူစာရဲ့ဘောနော်ဘာကြော်တော့ဒါတော့ဒီနေ့ကချက်ပေါင်းဘောနော်ချက်ပေါင်းကိုလက်ဆောင်ရချက်ပေါင်းဟုတ်ပဲရချက်နှွေးတာပေါ့နော်ဒါတော့အရွက်တွေကိုရေတခဏစိမ့်ပြီးအယိုးတခြားအရွက်တခြားပေါ့နော်မုံလာဦးနေတွေလီးနေဖြစ်ပါတယ်ဒီချက်စပြိုးရေပွက်ပြီးဆိုတော့ဝတ်တလုံးထည့်လိုက်တယ်ပေါ့နော်ဒါလည်း frozen ဝတ်တလုံးပေါ့နော်ပြီးတော့အသီးရွက်တွေလီးရပေါ့နော်မုံလာဦးနဲ့အယိုးတွေကိုအရင်ထည့်ပြီးတော့ပြုတ်လိုက်တယ်ပေါ့နော်အရွက်ကတော့နောက်တစ်သုတ်ထည့်မှာဖြစ်ပါတယ်စားနည်းနည်းထည့်လိုက်တယ်ရေနည်းနည်းထည့်လိုက်တယ်ပေါ့နော်ပြီးတော့ပြုတ်ထားလိုက်တယ်အဲ့ချိန်မှာရိုးစမ်းတွေကိုကြော်မှာဖြစ်ပါတယ်ပေါ့နော်မနေ့ကချက်ပေါင်းတွေကချက်သားချက်ပီဇာနှစ်ခုကိုချွတ်ကလေးကြော်လိုက်တယ်ပေါ့နော်ချက်သားကြော်လေးစားရအောင်လို့လေကလေးကိုချက်ပေါင်းကမနေ့ညမှလာပေးထားတာပေါ့နော်အကြောင်းဒီကက်တတာတွေတန်းထည့်ထားတာကောင်းတယ်ပေါ့နော်အမှန်ဒီကအကြံမဟုတ်ပေါ့နော်နဲ့ချက်သားကြော်လေးထည့်ပေးလိုက်တယ်ပေါ့နော်အရွက်တွေကတော့အများကြီးပဲပေါ့နော်ပြီးတော့နွမ်းသွားမှာပေါ့နော်အမေကအရွက်စားတာကြိုက်တော့လေသူရှိရနေဆိုရွက်အဒီအများကြီးချက်ဖြစ်တယ်ပေါ့နော်ဒါကတော့ကော်ပြန်ကြော်ပေါ့ကော်ပြန်ကြော်မိနေဒီထဲမှာငုံပါတယ်ပေါ့နော်ပင်လယ်ပြာအသင့်ကော်ပြန်ကြော်လေးပေါ့နော်ဒါလေးတွေကလောရတာလွယ်ပေါ့နော်နေစမှုစာတုတ်လုပ်စားမယ်ဆိုတော့ဒါကတော့အိမ်အတွက်ပေါ့နော်စတော့ကလေးကိုထည့်ပြီးမလို့နောက်ကျမှစမှုစာဆက်မှာဆိုလို့လေကိုလည်းမီးမကြီးပြုတ်ဘူးဆိုတော့ဒီတိုင်းလေးပဲကြော်ထည့်လိုက်တယ်ပေါ့နော်ကဲအချိုးပွဲအနေနဲ့စနက်တိုင်းအတွက်စားဖို့ကတော့ကပလာသီးလေးပါဒါကတော့ချက်သားကြော်လေးနဲ့ငုံကော်ပြန်လေးထည့်ပေးလိုက်တယ်ပေါ့နော်ချက်ကြော်စီးလေးလည်းနည်းနည်းသမင်းလေးပါနည်းနည်းလေးစမ်းပေးလိုက်တယ်ပေါ့နော်